နာတော်တာပန်စင်ညကုန်သောချစ်တော်တာရှင်သူတော်ကောင်းအပေါင်းတို့ခမညာစိတ်စေရလူအညီပေး၍ရေးသားဆက်သွင်းအပ်သောတေးတပုတ်ကိုဂီတာမှုအောင်ပူပူဤပန်ဘူးတိခတ်မှုနဲ့တူချစ်သောပြည့်တတ်တွေကျူးစားလူတင်ဆက်ပြရစီစေတနာသဘောရည်မှုဝေဒနာဇောတွေမကပ်ပဲအပြည့်ရဲ့မမြင်ချစ်တဲ့စိတ်ဘဝင်းနဲ့နားဆင်ပေးနိုင်ကြပါစေလို့ဆန္ဒပြုရင်ကဲကောမူကြီးဟောဒီလိုလေးတင်ဆက်ကြရအောင်ခမညာတန်တရားဝိတွင်မလုကင်းကြတဲ့အများတရဝ30ဘုံဝီနီယာပြုသမျှကံအကျိုးပေးတွေကြောင့်လူဖြစ်တော်လဲတကယ်ချာနာတာနတ်ဖြစ်တော်လဲတကယ်ချာနာပြီတာဟိတ်တလိဆန်ဖြစ်ပေမဲ့မတူပြန်တာကံတွေပါခံစားကြရပြီတာအဟောတိကံဆိုတာဘယ်မှာရှိမလဲခမညာ30ဘုံကျင်းလီကုန်သောတတ္တဝါပေါင်းတို့တီကမကောင်းမှု၌တော်၎င်းကောင်းမှု၌တော်၎င်းပျော်မွေ့တတ်ကြပေကုန်၏မိမိပြုခဲ့သောကုသိုလ်အကုသိုလ်ကံကြောင့်ဖြစ်လေရာဘဝတိုင်း၌တူညီမှုမရှိခံစားဆန်စားကြရပေကုန်၏တန်တရားဝိတွင်မလုကင်းကြတဲ့အများတတဝါ30ဘုံဝီနေယပြုသမျှကံအကျိုးပေးတွေကြောင့်လူဖြစ်တော်လဲတကယ်ချာနာတာနတ်ဖြစ်တော်လဲတကယ်ချာနာပြီတာအဟိတ်တလိဆန်ဖြစ်ပေမဲ့မတူပြန်တာကံတွေပါခံစားကြရပြီတာအဟောတိကံဆိုတာဘယ်မှာရှိမလဲခမညာလောကမှာစိတ်သမရှင်သန်မတူတူငါအမောင်ဖုံးဝိဇာလောင်မြိတ်ပိဇာဝင်တို့ရှိလို့ငါဆွဲကင်းကွာလောကမှာစိတ်သမရှင်သန်မတူတူငါအမောင်ဖုံးဝိဇာလောင်မြိတ်ပိဇာဝင်တို့ရှိလို့ငါဆွဲကင်းကွာရှစ်ပါလောကရန်ရိုက်ချက်ရဲ့မြင်စီအောင်တော့မတုံးမလုတ်ကြောက်ရွံ့လို့မြဲစွာစိတ်သမားရိဖြူစင်စွာဖြောက်မတ်တီကြီးလူဖြစ်ကျွန်းနဲ့မှာအမမခွဲကြတီရာစိတ်ပါသဘောမမှန်ဖောက်ပြအဲ့ဒါကလည်းစိတ်ပါအမမခွဲကြတီရာစိတ်ပါသဘောမမှန်ဖောက်ပြအဲ့ဒါကလည်းစိတ်ပါကောင်းမှုကံမကောင်းမှုကံအစင်တွေးဆလို့ဘဝအေးရဖို့စိတ်ကိုယ်သာအနိုင်ယူကြပါမရှုံးစေနဲ့တူတူငါဘဝကတန်တရားဘဝတန်တရားအေးချမ်းမှုကိုရှာမနှုတ်တတ်တာဘာဟောဒုံလည်းဘောရခဲလာတဲ့လူဘဝအတ္တမာနကင်းစွာကောင်းနာတွေလို့ကောင်းနာတွေပြောကောင်းနာတွေဆိုလို့အကုသိုလ်ကိုပဲကုသိုလ်ဆွဲကြမှာလူဖြစ်ရာကျိုးနှက်ကြပြီမပေါ်ဒါကြောင့်မနောစိတ်ကလေးကြည်လင်တန်ရှင်းနေဖို့မကောင်းမှုဒုစရိုက်တွေပဲသတိဆိုတဲ့ဉာဏ်စဉ်ကပ်ပြီးလောဘဒေါသမောဟကင်းကွာသီလသမာဓိပညာရာမှာရင့်တန်နိုင်ကြပါစေခင်ဗျာအမှန်မှန်ခွဲကြတီရာစိတ်ပါသဘောမမှန်ဖောက်ပြအဲ့ဒါကလည်းစိတ်ပါအမှန်မှန်ခွဲကြတီရာစိတ်ပါသဘောမမှန်ဖောက်ပြအဲ့ဒါကလည်းစိတ်ပါကောင်းမှုကံမကောင်းမှုကံအစင်တွေးဆလို့ဘဝအေးရဖို့စိတ်ကိုယ်သာအနိုင်ယူကြပါမရှုံးစေနဲ့တူတူငါဘဝတန်တရားဘဝတန်တရားအေးချမ်းမှုကို
ရှာ